လူတွေကဘာဖြစ်လို့ကို ignore လုပ်နေတဲ့သူကိုမှပူပသားကြတော့ဆွဲလန်းပြီးပူပသားကြလူချင်နေရလဲကိုရဲ့ဘီနာမှာကိုအမြဲတမ်း attention ပေးမဲ့သူကရှိပါလျက်နဲ့သူတို့ကိုပြစ်ထားသားကြတော့ကိုအမြဲတမ်း ignore လုပ်တယ်အမြဲတမ်းသူ့လိုချင်မှစပြန်တယ်သူလိုချင်မှစပို့တယ်ကိုဘာဖြစ်လို့ပူပသားကြတော့ဆွဲလန်းတတ်တာလဲလူတွေကသူတို့လွယ်လွယ်ကူမရနိုင်တဲ့အရာကိုပူပသားကြတော့တန်မိုးထားတတ်တယ်ပေါ့နော်အမြဲတမ်းကို attention ပေးနေတဲ့သူကိုကအဲ့ဒါကတော့တာမန်ပဲလို့ခံစားရသားကြတော့တစ်ခါတလေခါကျမှကိုလာပြီးသားကြတော့ view site တယ်လာပြီးသားကြတော့အစာပို့တယ်ဖုန်းခေါ်တယ်အဲ့လိုလူမျိုးကိုရဲ့အုံနောက်က special ဖြစ်တယ်ဆိုသားကြတော့ခံစားရတယ်ပေါ့နော်အဲ့လိုနဲ့သူငါ့ကိုကြိုက်တာလားသူငါ့ကိုမကြိုက်ဘူးလားသူပြန်တဲ့အချိန်ဆိုကိုကပျော်သွားတယ်သူစာမပြန်ဘူးဆိုရင်ကိုရဲ့ mood ကမကောင်းပေါ့နော်အဲ့လိုအချိန်မှာကိုရဲ့အုံနောက်ကဒိုပါမင်းဟော်မုန်းထုတ်တယ်ပေါ့နော်သူစာပြန်လာပြီဆိုရင်ကိုရဲ့ဟော်မုန်းကတက်သွားပြီးတော့သူစာမပြန်ဘူးဆိုရင်ကိုရဲ့ဟော်မုန်းကကျသွားတယ်ပေါ့နော်အဲ့လိုမျိုးဒိုပါမင်းက cycle ဖြစ်နေတဲ့အတွက်ကိုရဲ့အုံနောက်ကသူ့ကိုပို့သားကြလိုချင်လာတယ်သူရဲ့ attention ကိုကလိုချင်လာတယ်ပေါ့နော်